မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်ဒီနေ့ဇွန်လ25ရက်နေ့မှာထွက်ရှိရသတင်းစာ channel တွေကကောင်းတို့ရရာတွေကိုထုတ်နှုတ်ဖတ်ကြားမယ်စီစဉ်ပထမပိုင်းကိုတင်ဆက်မှာပဲဖြစ်ပါတယ်ဒီစီစဉ်မှာကြော်ကိုမောင်နဲ့အတူကျမလတ်လဝင်းကကူညီဖတ်ကြားပေးသွားမှာပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့မလတ်လဝင်းကြီးဒီနေ့ကောင်းကြီးပိုင်းနေတွေကဘာတွေများဖတ်ပြဖို့ရွေးထားလဲမသိဘူးကျမကတော့ထုံးစံတိုင်းကောင်းကြီးပိုင်း3ခုကိုရွေးချယ်ထားပါတယ်ရှင်ဟုတ်ကဲ့ပါပထမကောင်းကြီးပိုင်းကတော့စံတော်ချိန်နေ့စဉ်သတင်းစာတွေကပါဦးစန်းစင်ကိစ္စ ARD တိုင်းပါတီပေါင်းစုံဝေဖန်ဆိုတဲ့သတင်းကောင်းစင်ပါရှင်ဒုတိယကောင်းကြီးပိုင်းကတော့ Daily 11နေ့စဉ်သတင်းစာတွေရပါရှင်ဘတ်ဂျက်စည်းရုံးတွင်ထည့်သွင်းမဖော်ပြဘဲအစိုးရမှငွေကျပ်ဘီလီယံသိန်းကြီးသုံးစွဲမှုများရှိနေသဖြင့်စည်ရင်းစည်ချုပ်ဥပဒေကိုပြင်ဆင်ဆိုတဲ့ကောင်းကြီးပိုင်းပဲဖြစ်ပါတယ်တတိယကောင်းကြီးပိုင်းကတော့ 7 Day Daily သတင်းစာတွေရပါရှင်ပြည်ထောင်စုဘာလချောင်းကျော်ခိုးပို့နေသောရေထွက်ကုမ္ပဏီကိုအမည်ပြက်စရင်သွေးဆိုတဲ့ကောင်းကြီးပိုင်းပဲဖြစ်ပါတယ်ရှင်။ဟုတ်ကဲ့ကိုမောင်ရေနောက်ထပ်ရွေးချယ်ထားတာတွေကိုပြပြပေးပါအောင်ရှင်။ဟုတ်ကဲ့ကျွန်တော်ကဒီနေ့ The Daily 11သတင်းစာမှာပါတဲ့အိတ်တာအဘောကိုဖတ်ပြမှာပါ။မြမကြောက်မြိတ်စင်လာပြီးရှားပါလာပြီလားဆိုတဲ့ကောင်းစင်နဲ့ပါ။မြမနိုင်ငံတွင်ရှိသောဒေသများနဲ့မန္တလေးတိုင်းဒေသကြီးအတွင်း၌ရှိသည့်မိုးကုတ်ဒေသသည်ရဲတနာမြေဖြစ်မြမသာမကကဘာကပါအတိမတ်ပြုထားသည်သို့သောကဘာကျော်ဗရမျာများထွက်ရှိရာဒေသ၏လက်ရှိအခြေအနေသတင်းများကသတိပြုဝယ်ရာဖြစ်နေသည်ဝေကုတ်မြို့ရှိကြောင်မြတ်ရတနာများရောင်းဝယ်ကြသည့်ဈေးကွက်တွင်ကုန်ကျန်းထွက်ရှိမှုနှဲပါလာပြီးအယောင်းဝယ်ဈေးကွက်လည်းအေးနေကြောင်းသိရသည်နှစ်ပေါင်းများစွာတဘာဝတည်ရန်ဇာတများကိုအစည်းအသားမရှိထုတ်ယူမှု၏တက်ရောက်မှုကိုသတိပြုရတော့မည်ဖြစ်သည်ဂျွန်လ24ရက်နေ့နေပြည်တော်တွင်52ချိန်မြောက်ကြောင်မြတ်ရတနာပြပွဲကိုစတင်ကျင်းပနေသည်ကြောင်မြတ်အတွဲပေါင်း 8,500 ခန့်ပြတ်သားရောင်းချမည်ဖြစ်သည်တရုတ်ကြောင်မြတ်ကုံတဲ့အများစုအပေါင်းဝင်ပြည်တွင်းပြည်ပကြောင်မြတ်ကုံတဲ့4,000ခန့်လာရောက်ရန်ခံမှန်းထားသည်ဟုသိရသည်ထို့ထဲတွင်ပြည်တွင်းကြောင်မြတ်ကုံတဲ့2,000ခန့်ပါဝင်နိုင်ွယ်ရှိနေသည်ယခုနှစ်ကြောင်မြတ်ရတနာပြပွဲအတွက်ပြသရောင်းချမိကြောင်မြတ်ရတနာပမာဏသည်ယခင်နှစ်ကပြုလုပ်သည့်ပြပွဲတွင်ပြသရောင်းချခဲ့သည့်နှင့်နှိုင်းယှဉ်မှာကထက်ဝက်ကြော်ကန့်ယွန်းနေနေကြောင်းတွေ့ရသည်ယခင်နှစ်ပြပွဲကကြောင်မြတ်အတွဲပေါင်း18,000ပြသရောင်းချခဲ့ပြီးယခုနှစ်ပြပွဲတွင်ကြောင်မြတ်အတွဲပေါင်း8,500ခန့်သာပြသမည်ဖြစ်သည်ကြောင်မြတ်ယတနာပြပွဲတွင်ယခင်နှစ်ကကုံတယ်ပေါင်း 8,000 ကျော်တက်ရောက်ခဲ့တော်လဲယခုမူ 4,000 ခန့်သာဝင်ရောက်ရန်ခံမှန်းထားသည်ထို့ကြောင့်တရားဝင်စည်းရင်းစရာများအရယခင်အချိန်နဲ့နှဲပါသည်သည်အပေကြောင့်ဤဒါတော့ကျွန်တော်တို့ဒီမှာကြောင်မြတ်အထွက်နှဲပါလာတာဒီနေ့ကြောင်မြတ်ပြပွဲမှာဒီကြောင်မြတ်ပြတာတဲ့ကြောင်မြတ်အတွဲတွေနှဲလာတာကိုသူကပြောထားတာပါဒါနဲ့ပတ်သက်ပြီးတော့သူတို့ဘယ်လိုဆက်ပြီးတော့ဖော်ပြထားလဲဆိုတော့ကျွန်တော်ဆက်ဖတ်ပြပါမယ်နေပြည်တော်၌ပြုလုပ်သောကြောင်မြတ်ရတနာပြပွဲသည်အစိုးရ၏တရားဝင်ရောင်းချသည့်ပွဲဖြစ်သည်။သို့သောမြန်မာနိုင်ငံမှကြောင်မြတ်ရတနာများသည်အခွန်ပေးဆောင်မှုကိုရှောင်ရှားရန်တရားမဝင်လမ်းကြောင်းမှဤမျိုးမျိုးဖြင့်တင်ပို့မှုများနေကြောင်းသုံးသပ်မှုများရှိသည်။အထူးသဖြင့်တရုတ်ဈေးကွက်တွင်မျက်နှာပန်းလှသည့်မြန်မာကြောက်စိန်ထုတ်ယူမှုသည်အခြားတဲ့တရားမဝင်ထုတ်လုပ်မှုပိုများနေကြောင်းသိရသည်။မြန်မာနိုင်ငံတွင်ကချင်ပြည်နယ်ဖားကန့်ဒေသနှင့်မန္တလေးတိုင်းဒေသကြီးရှိမိုးကုတ်ရတနာမြေတို့သည်ကြောင်မြတ်ရတနာတည်ရန်ဇာတအတွက်အရေးပါနေစေဒေသများဖြစ်ပါသည်။သို့သောစနစ်တကျစီစစ်ထိန်သိမ်းမှုစီမံခန့်ခွဲမှုမရှိပါကရေရှည်တွင်တဘာဝတည်ရန်စာဒချိန်စာသိမ့်မည်အရေးပို့မှုရင်ဆိုင်ရနိုင်ပါကြောင်း The Daily 11သတင်းစာကရေးသားအပ်ပါသည်အဲ့လိုဖော်ပြထားပါတယ်ဒါကတော့ကျော်လို့ရှိမှကြောင်းမြတ်ထုတ်မှုတွေတဖြည်းဖြည်းရှားပါလာတာကိုစနစ်တကျမထိန်သိမ်းနိုင်လို့ရှိရင်ဒါရေရှည်မှာမကောင်းဆိုတာကိုသူတို့ကတိုက်တွန်းရေးသားထားတာပါဟုတ်တယ်ဒါကတော့ကျွန်တော်တို့ဒီမှာကကြောင်းမြတ်တွေကထုတ်နေရဲ့အစိုးရကဟိုလိုအပ်တဲ့အခွန်လည်းမရဘူးပေါ့နော်ဒီခိုးထုတ်တာရေးအများကြီးအတွက်နှုံးမှုနှစ်ဖက်အကျိုးမရှိဘူးပေါ့နိုင်ငံတော်လည်းအကျိုးမရှိတဲ့အခြေအနေမျိုးအိမ်ဒါပြောပြထားဟန်တူပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ကျွန်မကတော့နောက်ထပ်ဒီမျက်စိမှ daily သတင်းစာတွေကသတင်းတစ်ပုဒ်ကိုထပ်မံရွေးချယ်ထားပါတယ်ဒါတော့အခုတော်တော်လူကြိုက်များနေတဲ့သတင်းနဲ့ပတ်သက်တဲ့သတင်းကောင်းတင်ပါရှင်ဟုတ်ကဲ့အမတ်ဦးလာဆွေကြီးပြောကြားချက်များအသေးရေဖြတ်မှုနဲ့မညံ့ဥရဲထုတ်ပြောဆိုတဲ့သတင်းကောင်းစင်ပဲဖြစ်ပါတယ်သာသနာ့ရေးဝန်ကြီးအသစ်ခန့်အမိဟုအမျိုးသားနှွတ်တော်ကိုစလေဦးလာဆွေကြီးပြောဆိုမှုများသည့်အသေးရေးဖြတ်မှုနှင့်မညီဆုံးစေရန်လိုအပ်သည်ဟုပြည်ရာရေးဒုဝန်ကြီးဦးရဲထွတ်ကဇွန်24ရက်နေ့ကတတိပေးပြောကြားလိုက်ပါတယ်။ဦးဆန်းစင်ကိုရာထူးမှထုတ်ပယ်လိုက်ပြီးနောက်သာသနာ့ရေးဝန်ကြီးဌာနပြည်အောင်စုဝန်ကြီးနေရာတွင်သာသနာ့ရေးဒုဝန်ကြီးဖြစ်သည့်ဦးစိုးဝင်းကိုအစားထိုးခန့်အပ်ရန်သမရကဇွန်20ရက်တွင်ပြည်သူ့လွှတ်တော်သို့တဝန်နာပေးပို့ထားသည့်လွှတ်တော်ကိုစလေတဦးရဲ့လွှတ်တော်တွင်ပြောဆိုဆွေးနွေးမှုများအပေါ်အခြေခံဥပဒေကကာကွယ်ထားပေမယ့်လွှတ်တော်ပြင်မှပြောဆိုမှုများမှလည်းတမန်ပြည်သူများလိုပဲမိမိစကားဟာအသေးဖြတ်မှုလိုကိစ္စမျိုးနဲ့မညီဆုံးမှုမရှိအောင်သတိပြုဖို့လိုတယ်လို့ဦးရဲထွတ်ကမြစည်းမရဲ့ညီမချက်ကိုအီးမေးလ်ကတဆင့်ပြန်လည်ဖြေကြားခဲ့ပါတယ်တဲ့ဦးလာဆွေကြီးမြစည်းမကိုပြောကြားချက်များအရဦးစိုးဝင်းသည်တရင်နယ်စာနယ်ဇင်းလုပ်ငန်းတွင်ဦးဆောင်ညွှန်ကြားရေးမှုလုပ်စဉ်က
ငွေကြေးအရှုပ်ရှင်များရှိခဲ့သည်ဟုဆိုပြီးယခုကိစ္စကိုလွတ်တော်မှာကန့်ကွက်မှာမဟုတ်ပါဘူးကျွန်တော်ကကြားနေပါသူ့အကြောင်းမေးလို့ကျွန်တော်တိတိလောက်ပြောတာဟုပြောကြခဲ့ပါတယ်ထို့ပြင်ဦးစိုးဝင်းနဲ့ပတ်သက်ဒီကိုကျင့်တရားနဲ့ကုန်သိခါကိုဦးလာဆွေကြီးမီဒီယာပေါ်ဆွဆွဲကြမြသည်အမှန်တကယ်ဖြစ်ပါကမတင်ရော်ဟုဦးရထုတ်ကဆိုပါတယ်တဲ့ဆက်လက်ပြောကြထားတာတော့ဒါကတော့ဒီ ဦးလာဆွေကဒီနောက်လာမယ့်ဘောနော်တာနိုင်ဝင်ကြီးအတင်းနဲ့ပတ်သက်ပြီးတော့သတိပေးရစကားပါရှင်ဟုတ်ကဲ့ပါနောက်တစ်ပုတ်အနေနဲ့ဒေးလီ11သတင်းစာမှာပါတဲ့သတင်းတစ်ပုတ်ကိုရွေးချယ်ထားပါတယ်လီဒိုဟိုင်းဝေးလမ်းဖောက်လုပ်နေသည့်ယူဇနာဘီအိုဒီကုမ္ပဏီလုံဆောင်မှုများတိုးတက်မှုမရှိ၍ဘီအိုဒီဖြုတ်သိမ်းမှုရန်ဆောက်လုပ်ရေးဝန်ကြီးဌာနသို့တင်ပြထားသည့်ဖြင့်ပြန်လည်တုံ့တက်
ဆောင်းသတ်မှုများပြုလုပ်နေကြောင်းစောက်လုပ်ရေးဝန်ကြီးဌာနဤတရင်ထုတ်ပြန်ချက်အရာသိရသည်မေ၂၀ရက်ရက်စွဲဖြင့်ထုတ်ပြန်ခဲ့သည့်အဆိုအရထုတ်ပြန်ချက်တွင်ယူဇနာ BOD ကုမ္ပဏီ၏လမ်းဖောက်လုပ်သည့်လုပ်ငန်းလုံဆောင်မှုများတိုးတက်မှုမရှိသဖြင့် BOD ပြန်လည်ရုပ်သိမ်းမေးရန်မေးမြန်းလာမှုများပေါ်နိုင်ငံတော်မှလန်ဒရာလုပ်ငန်းများပြုပြင်ထိန်းသိမ်းရန်များပြားလာသဖြင့်ရန်မုံငွေနိုင်နေမှုမရှိ၍ခိုင်မာသောကုမ္ပဏီများကိုရွေးချယ်ပြီး BOD စနစ်ဖြင့်ဆောင်ရွက်စေခဲ့ကြောင်းဖော်ပြထားသည်ထို့ပြင်ကုမ္ပဏီများရွေးချယ်တာဝန်ပေးအပ်ရာတွင်အောင်မြင်သည့်အပိုင်များရှိသကဲ့သို့မူလလမ်းများတဲ့ပုံမှုပျက်စီးလာသဖြင့်ကချင်ပြည်နယ်အစိုးရအဖွဲ့ကတည်ထောင်စုအစိုးရထံတိုးတက်မှုမရှိ၍ရုပ်သိမ်းရန်တင်ပြခဲ့ပြီးပြည်သူ့ဆောက်လုပ်ရေးလုပ်ငန်းမှလန်ဒရာများအခြေအနေကိုစစ်ဆေးထားရှိပြီးဖြစ်ကြောင်းနှင့်အစဉ်အချိန်အနည်းအရရက်ကိုသုံ
ပလောပိနံစိုက်ပျိုးခြင်းလုပ်ငန်းများကိုလည်းလုပ်ကင်နေသည်ထို့သောပလောပိနံစိုက်ပျိုးသည့်လုပ်ငန်းများလုပ်ကင်ရန်ယူဇနာကုမ္ပဏီကကချင်ပြည်နယ်ဟူကောင်းကျိုင်ဝမ်ဒေသရှိလယ်မြေဧကသုံးသိန်းကျော်အသိဉာဏ်ရေးပြီးနောက်ဒေသခံများကဆန္ဒဖော်ထုတ်ရန်လှုံ့ဆော်ခြင်းကြောင့်နေပြည်တော်အထိဒေသခံများအားခေါ်ဆောင်၍နှစ်နာမှုများအတွက်ရောကြီးပေးမည်ဖြစ်ကြောင်းညှိနှိုင်းခဲ့မှုနှင့်လေယာဉ်များအစားပ
င်စသည့်ဖြစ်ရပ်များနှင့်ယူဇနာကုမ္ပဏီကလက်သိန်းခံဒေသခံများအတွက်တိစောက်ပေးခဲ့သည့်စံပြကြေးရွာမှာလည်း၄နှစ်တာကာလအတွင်းပျက်စီးမှုများစွာနှင့်ကြုံတွေ့နေရကြောင်းနှင့်ရင်းဒေသတွင်ဟူးကောင်းကြားထိန်းသိမ်းရေးနယ်မြေတစ်တော့နယ်မြေနှင့်ယူဇနာပိုင်ကုမ္ပဏီမြေများသာရှိနေပြီးရှေးရခိုင်နှစ်ပေါင်းများစွာကနေထိုင်လုပ်ကိုင်လာသည့်ဒေသခံများအတွက်လုပ်ကိုင်စားသောက်ရန်ပြည်နေရာများမြေလွတ်မြေလတ်များမကြံတော့ကြောင်းတော်ပေါက်ကြာကဆက်လက်ပြောကြားသည်ကိုဒီမှာဖော်ပြထားပါဒါကတော့ယူဇနာကုမ္ပဏီရဲ့ကြတနာတွေနဲ့သူလီဒိုဟိုင်းဝေးလမ်းဖောက်လုပ်တဲ့အခါမှာတိုးတက်မှုမရှိတဲ့ကိစ္စကြောင့်ပေါ့နော်ဒါကိုပြန်လဲရုပ်သိမ်းမှုစောက်လို့ဝင်ကြီးဌာနကိုတင်ပြထားတဲ့သတင်းပဲဖြစ်ပါတယ်။ကျွန်မကတော့စံတော်ချိန်နေ့စဉ်သတင်းစာတွေကကာတွန်းတစ်ပုဒ်ကိုရေးချဲထားပါတယ်ရှင်။ကာတွန်းထဲမှာဆွဲထားတာကတော့ကာတွန်းဖောင်းဖောင်းရဲ့ကာတွန်းလေးတစ်ပုဒ်ပါ။ကာတွန်းထဲမှာဆွဲထားတာကတော့ယောက်ျားတစ်ယောက်နဲ့မိန်းမတစ်ယောက်ပေါ့လင်မယားပေါ့။သူတို့နောက်မှာအထုတ်ကြီးထုံငင်တဲ့စုဆောင်းထားတဲ့စီစဉ်မျိုးကိုထုတ်ထားရဲ့ရှင်။အမျိုးသမီးကပြောလိုက်တာကယောက်ျားတဲ့လုံမဲ့လုံများများလုံးတဲ့နည်းနည်းလုံရင်ထောင်ကြတယ်တဲ့များများလုံရင်အနာပေးခံရတာတဲ့မပူဘူးလို့ပြောထားတယ်အဲနောက်တစ်ခါသူမင်းမလည်းတစ်ခါဆက်ပြောလိုက်တယ်ရှေ့မှာနမူနာတွေရှိတယ်လေတဲ့ကျမတို့ဒီနောက်ပိုင်းဝင်ကြီးတွေအနာယူတာတွေဟုတ်ကဲ့ဟိုယာလူကနေရက်ဆဲတာတွေကများများလုံတဲ့လူကိုယာလူကရက်ဆဲပြီးတော့နည်းနည်းလေးပဲအတန်ထွက်တဲ့လူကိုတော့ယာလူကနေဖြုတ်တယ်ဆိုတဲ့ဟာမျိုးကတော့ဆရာလောင်ထားဟန်တူပါရဲ့ရှင်ကိစ္စကလည်းတင်းတရားနဲ့တရားဆွဲခံနေရတဲ့အလွယ်တင်းတရားအလွယ်သုံးစားမှုနဲ့တရားဆွဲခံနေရတယ်လို့ပါလို့လည်းအပြင်မှာဖြစ်ဖြစ်နေရရှိပါတယ်။အခုဆိုရင်မလာဝင်ဖတ်ပြခဲ့တဲ့ဒီစံတော်ချိန်မှာပါရှိတဲ့ကတ်တွန်လေးနဲ့ပဲသတင်းစာ channel တွေကကောင်းလို့ရရာတွေကိုထုတ်နှုတ်ဖတ်ကြားတဲ့အစီအစဉ်ပထမပိုင်းကိုရန်သားမှာပဲဖြစ်ပါတယ်။ TVB ကိုကြည့်ရှုအားပေးနေကြသူပိတ်သက်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။